အားလုံးပဲမင်္ဂလာပါခင်ဗျာဒီဒီရိုးကွန်ပျူတာမှာကြိုဆိုပါရစေကျွန်တော်ဟိမန်နိုင်ပါဒီနေ့ကျွန်တော်သင်ကြားပေးခြင်းတဲ့သင်ခန်းစာလေးကလုပ်ငန်းခွင်မှာလွယ်ကူလျင်မြန်စေတဲ့ Microsoft Excel shortcut 5ခုကိုသင်ကြားပေးခြင်းတာဖြစ်ပါတယ်ဒီ shortcut လေးတွေကကျွန်တော်လုပ်ငန်းခွင်မှာလွယ်ကူလျင်မြန်စေပြီးတော့အများကြီးကိုထောက်ကူဖြစ်စေတာဖြစ်တဲ့အတွက်တစ်ခုချင်းစီတွေကိုကျွန်တော်ဥပမာလေးနဲ့တကွာသိချလေးရှင်းပြပေးပါမယ်ပထမဆုံးနံပါတ်1 shortcut လေးကနေစပြီးတော့မှလေ့လာပါမယ်Excel မှာကျွန်တော်တို့ data စင်းစရာတွေသွင်းတဲ့အခါမှာကိုယ်တိုင် data တွေကိုသွင်းတာတော့၎င်းတခြားတစ်စုံတစ်ယောက်စီကနေရတဲ့ data တွေတော့၎င်းပေါ့နော် data စင်းရင်းတွေကကျွန်တော်တို့ဒီပုံစံမကျဖြစ်နေတာမျိုးကိုတော်တော်များများကြုံမှုကြပါလိမ့်မယ်အဖြစ်အများဆုံးတစ်ခုကတော့ကျွန်တော်တို့ဒီမှာ Excel ထဲမှာ data တွေသွင်းထားတယ်ဆိုရင် data တွေကအပြည့်အစုံမပေါ်တာကိုကြုံမှုကြလိမ့်မယ်ပေါ့နော်ဒီမှာဆိုရင်ကြည့်ပါဒီမှာဆိုနာမည်ကဒီမှာအပြည့်အစုံပေါ်ရမယ့်ဟာကိုဒီမှာမပေါ်ဘူးဖြစ်နေတယ်အဲ့လိုပဲဒီမှာဒီက data ဆိုရင်လည်းအဲ့လိုမျိုး date တွေရေးထားပေမဲ့လည်းဒီမှာမမြင်ရဘူးဖြစ်နေတယ်ဒါလေးကတော့ခဏနေပေါ့နော်ကဲခဏနေကိုအနေနဲ့ရေးထားပေးမယ်လည်းပဲသူမှလိုအပ်တဲ့ column width column အကျယ်ကိုမရှိတာဖြစ်တဲ့အတွက်ဒီလိုမျိုးလေးတွေသင်္ကေတလေးနဲ့ပေါ်နေတာကိုတွေ့ရမယ်ဒီလိုမျိုးလေးလည်းပေါ်နေတတ်တယ်ပေါ့အဲ့လိုပေါ်နေတယ်ဆိုတာကဒါကမှားနေတာမဟုတ်ဘဲနဲ့သူမှကျွန်တော်တို့ column အချင်းကျယ်လေးတွေကိုလိုက်ပြီးတော့ပြင်ဆင်ပေးဖို့လိုအပ်နေတာဖြစ်ပါတယ်ဒီလိုမျိုးကျွန်တော်တို့ကြုံရပြီဆိုရင်အများနဲ့ပါလုပ်တယ်လဲဆိုတော့ကိုအနေနဲ့လိုအပ်တဲ့လောက်အကျယ်ကိုထားပြရမှာဖြစ်တဲ့အတွက်ကျွန်တော် data ချင်းကိုကျွန်တော်တစ်ခုချင်းစီကိုဒီလိုလေးလိုက်ပြီးတော့မှအချင်းကျယ်လေးလိုက်ပြီးတော့ပြင်ပေးတယ်ပေါ့နော် column ကိုလိုအပ်တဲ့လောက်အကျယ်လေးတွေ data တွေအားလုံးပေါ်လာအောင် data တွေအားလုံးမြင်အောင်လို့ကျွန်တော်ဒီလိုလေးလက်ပြီးတော့လုပ်ပေးရပါတယ်။အဲ့ခါလေးမှာက data တစ်ခုချင်းစီကို column တစ်ခုချင်းစီကိုလိုက်ပြီးလုပ်ပေးနေပဲဆိုရင်အခုလိုမျိုး data လေးတွေက column လေးတွေကနည်းနည်းလေးရှိနေမယ်ဆိုတော့ကိစ္စမရှိဘူးပေါ့နော်။ကိုယ့်ရဲ့ data တွေကလည်းအများကြီးပဲ column ပေါင်းကလည်းအများကြီးရှိနေတဲ့အခါမှာတစ်ခုချင်းစီကိုလိုက်ပြီးလုပ်ပေးနေပဲဆိုရင်အချိန်ကြီးအများကြီးကုန်ပါတယ်။ဒါကြောင့်မလို့ကျွန်တော်ဒီလိုမျိုးအခက်အခဲတွေနဲ့ကြုံရတဲ့အခါမှာဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်ဒီ number 1 shortcut လေးကိုစပြီးတော့မှသုံးရမှာဖြစ်ပါတယ်။ဒီမှာဆိုရင်ကျွန်တော်တို့ column တွေရှိတဲ့အဲ့ column တွေမှာဒီမှာ column အချင်းကျယ်တွေကဒီလိုမျိုးကျင်းနေတယ်အရင်ကျင်းနေတာဖြစ်တဲ့အတွက် data တွေကမပေါ်ဘူးဖြစ်နေတယ်ပေါ့ဒါဆိုရင်ကိုယ့်အနေနဲ့ data တွေအားလုံးမြင်ရအောင်သူမှာရှိတဲ့ column အချင်းကျယ်လေးတွေ column အကျယ်ကိုရရှိသွားအောင်လို့ကျွန်တော်တို့ပထမ shortcut လေးကိုသုံးမှာဖြစ်တယ်ပထမ shortcut လေးကကြတော့ဗာလေးလုပ်ရမှာလဲဆိုတော့ကိုယ့်ရဲ့ data အတွင်းထဲကကြိုက်တဲ့ data ဆဲခွက်ပေါ်မှာကလစ်တစ်ချက်ထောက်ထားလိုက်ပါပြီးပြီဆိုရင်တော့ကျွန်တော် keyboard ကနေပြီးတော့ control A ကိုနှိပ်ပြီးတော့ data အလုံးကို select ပေးလိုက်ပါမယ်select ပြီးသွားရင်တော့ကျွန်တော်သုံးရမယ့် shortcut လေးက order ရဲ့ H ရဲ့ O ရဲ့ I ရဲ့ကိုတွဲပြီးတော့နှိပ်ရမှာပါကျွန်တော်နှိပ်လိုက်ပါမယ် order H O I ဆိုပြီးနှိပ်လိုက်ပါတယ်ဒါဆိုရင်ကြည့်လိုက်ပါကျွန်တော် data တွေကခဏလေးအတွင်းမှာပဲသူမှရှိတဲ့ column အကျယ်လေးတွေဖြစ်သွားပြီးတော့ data တွေအားလုံးအပြည့်စုံပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်တစ်ခုချင်းစီကျွန်တော်လိုက်ပြင်ရမယ့်အချိန်လည်းပေးစမ်းမလို့ပဲနဲ့ data တွေအားလုံးကသူမှရှိတဲ့ data အားလုံးသူ့ဘာသူပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်လုပ်ငန်းမှာတကယ်ကိုအထောက်အကူဖြစ်တဲ့ပထမဆုံး shortcut လေးပဲဖြစ်ပါတယ်လုပ်ငန်းခွင်အတွက် Microsoft Excel ကိုအခြေခံမှစတင်ပြီးအဆင့်မြင့်ထိကျွမ်းကျင်စွာတက်မြောက်လိုသူများအတွက် Excel Special Online Class တွေကိုတက်ရောက်နိုင်ပါတယ်။ Excel Special Online Class တွေမှာလုပ်ငန်းနယ်ပယ်တိုင်းမှာမတိမဖြစ်တည်ထားရမယ့် Microsoft Excel ရဲ့အခြေခံ feature အသုံးပြုပုံတွေအရန်ကိုအသုံးဝင်တဲ့ Microsoft Excel ရဲ့ Formula Function အသုံးပြုပုံတွေနဲ့ Advanced Feature Advanced Formula Function တွေ Pivot Table တွေကိုတနေရာထဲမှာစုံလင်စွာနဲ့စနစ်တကျသင်ကြားရမှာဖြစ်ပါတယ်။သင်ခန်းစာဗီဒီယိုပေါင်း100ကျော်ကို Telegram Channel နဲ့ Facebook Private Group တို့မှာအဆင်ပြေစွာဖြင့်စနစ်တကျလေ့လာသင်ကြားရမှာဖြစ်ပါတယ်။ပုံမှန်သင်တန်းကြီး4900ကျပ်အစားယခုလအတွင်းမှာအထူးသင်တန်းကြီး2000ကျပ်ထက်နဲ့လက်ခံပေးနေတာဖြစ်ပါတယ်။အထူးသင်တန်းကြီးတွေကရဲကန့်သက်လေးတဲ့ရှိတာမို့သင်တန်းကိုအမြဲတမ်းတက်ရောက်ဖို့ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။ဒါလေးကိုရသွားပြီဆိုရင်ကျွန်တော်တို့ number 2 shortcut လေးကိုဆက်ပြီးတော့မှလေ့လာပါမယ်။ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့ကဒီမှာဝန်ထမ်းစရင်းလေးတွေရေးထားတယ်ပေါ့အဲ့ခါမှာကိုယ့်အနေနဲ့ကဝန်ထမ်းကိုဘယ်နှယောက်ရှိတယ်ဆိုတာကိုဒီရှီလေးမှာသူတို့ကိုကျွန်တော် number စင်တက်ပေးမယ်အဲ့ဒါဆိုရင်ကိုမှဝန်ထမ်း10ယောက်ရှိရင်ကိုကပုံမှန်တိုင်းဆိုရင်1လို့ရေးမယ်ပြီးတော့အောက်တော့ကမှ2လို့ရေးလိုက်မယ်ပြီးတော့ရင်ကျွန်တော်ဒီနှစ်ကွက်ကိုဆက်လက်ပေးလိုက်ပြီးတော့မှဒီဘက်ကနေမှကျွန်တော်လိုသလောက်ကိုဒီလိုမျိုး CD ဆွဲချမယ်ပေါ့နော်ဥပမာက10ယောက်ရှိတယ်ဆိုရင်ဒီလိုမျိုးလေး10ခွက်တီဆွဲချလိုက်မယ်ကိုကအယောက်20ရှင်အယောက်20တီဆွဲချမယ်ကိုရဲ့ဝန်ထမ်းပေါင်းက100လောက်ရှိတယ်ဆိုရင်ကျွန်တော်100ထိလိုက်ပြီးတော့အဲ့ပုံစံဆွဲချပေးရမှာဖြစ်တယ်ပေါ့ဒါဆိုရင်ကိုအနေနဲ့ကအယောက်100လောက်ညီကိုဒီလို clip ဖြည့်ပြီးတော့လိုက်ပြီးဆွဲချမယ်အယောက်900ရှင်900တီဟိုအောက်ဆုံးဒီကျွန်တော်လိုက်ပြီးတော့ဆွဲချပေးနေမယ်ဆိုရင်လည်းအဆင်မပြေဘူးပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ဒီလိုမျိုးဒီကျွန်တော်တို့တွေဝန်ထမ်းတွေရဲ့စီးရင်တွေတော့၎င်းကိုရဲ့ကုန်ပစ္စည်းတွေရဲ့စီးရင်တွေတော့၎င်းကိုကျွန်တော်တို့ဒီလိုမျိုးလေးနှစ်ဘက်စင်တက်ချင်တဲ့အခါမှာကျွန်တော်ဒုတိယ shortcut လေးကိုသုံးလို့ရပါတယ်။အဲ့ဒီကတော့ပထမဆုံးကျွန်တော်ဒီမှာ1ဆိုပြီးရိုက်လိုက်မယ်။1လို့ရိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ဒီ1ဆိုတဲ့အကွက်လေးမှာပဲထောက်ထားပြီးတော့ကျွန်တော်တို့သုံးရမယ့် shortcut လေးကကြတော့ order H F I S ကိုတခုချင်းသိနှိပ်သွားမှာဖြစ်ပါတယ်။ကျွန်တော်နှိပ်လိုက်ပါမယ်။ order H F I S ကိုနှိပ်လိုက်ပါတယ်။အဲ့ခါလေးမှာကျွန်တော်ဒီလိုမျိုးလေး series ဆိုတဲ့ dialog box တွေကြာလာပါလိမ့်မယ်။အဲ့လိုကြာလာပြီဆိုရင်တော့ကျွန်တော်ဒီ series in ဆိုတဲ့ဒီခေါင်းစဉ်လေးအောက်မှာ column ဆိုတာလေးကိုတစ်ချက်လေးနှိပ်ပေးလိုက်ပါ
ပြီးပြီဆိုရင်တော့ဒီအောက်လေးမှာ store value ဆိုတဲ့နေရာလေးမှာဒီ equal လေးထဲမှာကိုဘယ်လောက်ထိတက်မှာလဲပေါ့နော်နံပါတ်7ကိုက900ထိတက်မှာလား300ထိတက်မှာလား100ထိတက်မှာလားပေါ့ဥပမာက100ထိပဲတက်ချင်တယ်ဆိုရင်ဒီထဲမှာ100လို့ရိုက်ထည့်ပါ300ထိတက်ချင်တယ်ဆိုရင်300လို့ရိုက်ထည့်လိုက်ပါကိုရိုက်တက်ချင်တယ်လို့ကိုထည့်ချင်တယ်လို့ထည့်လို့ရပါတယ်ကိုဘယ်လောက်ထိတက်ချင်လဲပေါ့နော်ကိုတက်ချင်တဲ့လောက်ဒီမှာထည့်ပြီးသွားပြီဆိုရင်တော့ကျွန်တော် enter ကိုနှိပ်လို့ရပါတယ်ဒါမှမဟုတ်ဘူးဆိုရင်လည်းဒီက okay လေးကိုနှိပ်လိုက်လို့ရပါတယ်ဒါလေးကိုကျွန်တော်ဒီမှာတစ်ချက် okay လေးကိုနှိပ်လိုက်ပြီဆိုရင်ကြည့်လိုက်ပါဒီမှာတစ်ကနေပြီးတော့ဟိုအောက်ဆုံးကျွန်တော်ဒီမှာဒီအောက်ကိုသွားကြည့်လိုက်မယ်ဆိုရင်ဒီမှာကြည့်လိုက်မယ်ဒီမှာကျွန်တော်နံပါတ်စဉ်100ထိတက်ပြီးသွားတာလေးကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ကိုအနေနဲ့ကအခုလိုမျိုးတွေကိုယ့်ရဲ့ကွန်ပျူတာလေးတော့၎င်းကိုယ့်ရဲ့စီးရင်စရာတွေတော့၎င်းနံပါတ်စဉ်ကိုကျွန်တော်အများကြီးတက်ဖို့လိုအပ်တဲ့အခါမှာဆိုရင်ဒီဒုတိယ shortcut လေးကကျွန်တော်တို့ကိုအများကြီးကိုစွမ်းဆောင်ပေးနိုင်ပါတယ်ဒါလေးကလည်းကျွန်တော်လုပ်ငန်းကမှာတကယ်ကိုလက်တွေ့အသုံးပြုလို့ရတယ်လက်တွေ့တကယ်ကိုအသုံးဝင်နေတဲ့ shortcut လေးပဲဖြစ်ပါတယ်ဟုတ်ပြီဒါလေးကိုရသွားပြီဆိုရင်တော့ကျွန်တော်တို့နံပါတ်3 shortcut လေးကိုဆက်လက်ပြီးတော့မှလေ့လာပါမယ်နံပါတ်3 shortcut လေးကကြတော့ဒီမှာဆိုရင်ကျွန်တော်တို့က data လေးတွေရှိတယ်ပေါ့အဲ့ခါလေးမှာကျွန်တော်တို့ကဒီမှာဆိုရင်သူကဒီ department လေးတွေခွဲထားတယ်ပေါ့နော်ဒါလေးဆိုရင်ကျွန်တော်တို့က admin ကအဖွဲ့ကရှိတဲ့သူတွေဒါဆိုရင်ကျွန်တော်က finance မှာရှိတဲ့သူတွေဒါဆိုရင် HR မှာရှိတဲ့သူတွေအဲ့လိုမျိုးကျွန်တော်တို့ data လေးတွေရှိတယ်ဆိုပါစို့အဲ့ခါလေးမှာကျွန်တော်တို့အနေနဲ့ဒီမှာ data စင်းစရာတွေအားလုံးကိုကျွန်တော်ကမလိုချင်ဘူးကိုလောလောဆယ်မှာကိုဒီလိုချင်တဲ့စင်းကကြတော့ကျွန်တော်ဒီ finance နဲ့ HR နဲ့စင်းကိုပဲကွာလိုချင်သေးတယ်အဲ့ခါမှာဒီ admin ဆိုတဲ့စင်းကိုကျွန်တော်မလိုချင်သေးဘူးပေါ့နော်ဒီ admin တစ်ဖွဲ့လုံးကိုကျွန်တော်မလိုချင်သေးဘူးဒါလေးကိုကျွန်တော်ကဖြည့်လို့လည်းမရတာဖြစ်တဲ့အတွက်ခဏလေးဖျောက်ထားခြင်းနဲ့ပေါ့ဒါဆိုရင်ကျွန်တော်ဒီ admin ကိုကျွန်တော်ဘယ်လိုဖျောက်ထားမလဲဆိုတော့ကျွန်တော်ဒီတတိယ shortcut လေးကိုသုံးပြီးတော့ဖျောက်ထားမှာဖြစ်ပါတယ်သူကိုကျွန်တော်ဘယ်လိုမျိုးဖျောက်ထားမလဲဆိုတော့သူတို့ကိုကျွန်တော်တို့က group ဖွဲ့လိုက်ပြီးတော့အဲ့ group လေးကိုခဏလေးဖွဲ့ထားလိုက်မှာဖြစ်ပါတယ်ဟိုက်လောက်တဲ့သဘောပေါ့နော်အဲ့ခါမှာကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့ကဒီ admin ကနေပြီးတော့မှဒီ admin မှာရှိတဲ့သူတွေအားလုံးကိုကျွန်တော်တို့က group ဖွဲ့ချင်တာဖြစ်တဲ့အတွက်ဒီ2ဆိုတဲ့ column ကနေမှဒီ5ဆိုတဲ့ column ကိုကျွန်တော်အားလုံးကိုဒီ row ကိုပေါ့နော်နံပါတ်2 row ကနေနံပါတ်5 row ထိကျွန်တော်ဆက်လက်လေးလုပ်လိုက်ပါတယ်ပြီးပြီဆိုရင်ကျွန်တော်တို့ဘာ shortcut လေးကိုသုံးရမလဲဆိုတော့တတိယ shortcut လေးကဒီ keyboard ကနေပြီးတော့ shift ဆိုတဲ့ cloud လေးနဲ့ဒီ order cloud လေးနဲ့ကျွန်တော်တို့ right arrow လေးနဲ့ကိုတွဲပြီးတော့နှိပ်ရမှာပါဟုတ်ပြီကျွန်တော်နှိပ်လိုက်မယ်ပေါ့နော် shift ရယ် order ရယ် right arrow ရယ်ပါshift နဲ့ order နဲ့ right arrow နဲ့ကိုခုလိုနှိပ်လိုက်တဲ့ခါလေးမှာကျွန်တော်တို့ရဲ့ဒီ excel ရဲ့ဒီဘက်ဘက် channel မှာဒီလိုလေးပေါ်လာတာကိုတွေ့ရပါမယ်အဲ့ခါလေးမှာသူကဒီမှာဆိုရင်ကြည့်လိုက်ပါအနုလက္ခဏာလေးနဲ့ပေါ်လာတာလေးကိုတွေ့ရပါမယ်ဒီမှာအနုလက္ခဏာလေးနဲ့ပေါ့နော်ဟုတ်ပြီကိုအနေနဲ့ကဒီ admin အဖွဲ့ကိုမမြင်ချင်သေးဘူး finance နဲ့ HR ကိုပဲကွာမြင်ချင်သေးတယ်ကြည့်ချင်သေးတယ်ဆိုရင်ကိုအနေနဲ့ကဒီမှာအနုလက္ခဏာလေးရှိတယ်ဒီအနုလက္ခဏာလေးကိုကွာတစ်ချက်လေးနှိပ်လိုက်ပြီဆိုတာနဲ့အဲ့ဒီ HR လေးကကျွန်တော်တို့ sorry ဆွမ်းနာကျွန်တော်ထိတ်ဆုံးကကောင်လေးကခဏလေးပျောက်သွားတာလေးကိုတွေ့ရမှာဖြစ်ပါတယ်ဒါနဲ့ကွာကြံတဲ့ data တွေကိုပဲကြည့်လို့ရမယ်ပေါင်းချင်လဲပေါင်းနှုတ်ချင်လဲနှုတ်ပေါ့နော်ကိုလုပ်ချင်တာကိုလုပ်လို့ရပါမယ်ဒီလိုကိုအနေနဲ့ကဆွမ်းနာကဖျောက်ထားတဲ့ဟာလေးကိုပြန်လိုချင်တယ်ဆိုရင်လည်းပြန်အမြဲတမ်းအချိန်မရွေးကျွန်တော်ပြန်ဖော်လို့ရတယ်အခါဒီဘက်လေးမှာကျွန်တော်အပေါင်းလက္ခဏာလေးရှိတယ်ဒီအပေါင်းလက္ခဏာလေးကိုတစ်ချက်လေးနှိပ်ပေးလိုက်ပြီဆိုတာနဲ့ဒီဘက်မှာကျွန်တော်တို့ admin နဲ့ဆွမ်းနာကကျွန်တော် group ဖွဲ့ခဲ့တဲ့အားလုံးပြန်ပြီးတော့ပေါ်လာမှာဖြစ်ပါတယ်ပြန်ပြောက်ချင်တယ်ဆိုရင်ဒီအနုလက္ခဏာလေးကိုနှိပ်ပေးလိုက်ရုံပဲဒါဆိုရင်ပြန်ပြောက်သွားမှာဖြစ်ပါတယ်ပြန်ဖော်ချင်တယ်ဆိုရင်အပေါင်းလက္ခဏာလေးကိုနှိပ်ပေးလိုက်ရုံပါပဲဒါလေးကလည်းကျွန်တော် resolution လေးနဲ့အရန်ကိုအသုံးဝင်တဲ့ number 3 shortcut လေးပဲဖြစ်ပါတယ်လုပ်ငန်းခွင်အတွက်ကွန်ပျူတာကိုအခြေခံကနေစတင်ပြီးတော့စနစ်တကျနဲ့ကျွမ်းကျင်စွာအသုံးပြုနိုင်ဖို့အတွက် computer basics online class လေးကိုတက်ရောက်နိုင်ပါတယ် computer basics online class လေးမှာတော့ Windows 10 အသုံးပြုပုံလုပ်ငန်းတစ်ပတ်တိုင်းမှာအရန်ကိုအရေးပါတဲ့ Microsoft Word Microsoft Excel Microsoft PowerPoint Microsoft OneNote Microsoft Publisher စတဲ့သင်ခန်းစာတွေနဲ့အခြေခံ internet email အသုံးပြုပုံတွေ software download and install အသုံးပြုပုံတွေများစွာအပါအဝင်သင်ခန်းစာဗီဒီယိုပေါင်း120ကျော်ကို Telegram Channel နဲ့ Facebook Private Group တို့မှာအဆင်ပြေစွာနဲ့စနစ်တကျလေ့လာသင်ကြားရမှာဖြစ်ပါတယ်။ပုံမှန်သင်တန်းကြီး 98,000 ကျပ်အစားယခုလအတွင်းမှာအထူးသင်တန်းကြီး 3,000 ခွဲကျပ်တက်ဖြင့်လက်ခံပေးနေတာဖြစ်ပါတယ်။အထူးသင်တန်းကြီးလေးကရက်ကန့်တက်လေးတဲ့ရှိတာမို့အနည်းဆုံးတစ်ယောက်ဖို့ကိုလည်းဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။ဒါတင်ကျွန်တော် number 3 shortcut လေးကိုလည်းရသွားပြီဆိုရင်တော့ number 4 shortcut လေးကိုဆက်လက်ပြီးတော့မှလေ့လာပါမယ်။ဒီမှာဆိုကျွန်တော်တို့ဒီမှာ data တွေရှိတယ်ပေါ့နော်အဲ့ခါမှာကျွန်တော်တို့ကဒီမှာ admin အဖွဲ့ရှိတယ် finance ရှိတယ်ဒါတွေကိုကျွန်တော်ကဒီအားလုံးကိုပေါင်းချင်တယ်ပေါ့ဥပမာဒီမှာ price တွေ quantity တွေ total တွေရှိတယ် price ဆိုရင်လည်းကျွန်တော် price စုစုပေါင်းဘယ်လောက်ရှိလဲသိချင်တယ် quantity ဆိုရင်လည်း quantity စုစုပေါင်းဘယ်လောက်ရှိလဲသိချင်တယ် total ဆိုရင်လည်း total စုစုပေါင်းကျွန်တော်တို့ဘယ်လောက်ရှိလဲဆိုတာကိုသိချင်တယ်ပေါ့ဒါဆိုရင်ကိုယ်အနေနဲ့ကဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော် sum formula ကိုသုံးမယ်ဒါပေမဲ့ကျွန်တော်ကဒီမှာကျတော့ sum formula ကိုမသုံးတော့ဘဲနဲ့လွယ်ကူလင်းမြန်စေတဲ့ number 4 shortcut လေးကိုကျွန်တော်တို့သုံးမှာဖြစ်ပါတယ်အဲ့ဒီကကျတော့ဥပမာက total စုစုပေါင်းကိုလိုချင်တယ်ဆိုရင်ကိုဖြည့်လိုချင်တဲ့အကွက်လေးမှာကလေးထောက်ထားမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ keyboard ကနေပြီးတော့ order နဲ့ equal နဲ့ကိုတွဲပြီးတော့နှိပ်မှာဖြစ်ပါတယ် order ရဲ့ညီမျှခြင်းရဲ့ပါ order နဲ့ equal နဲ့ကိုတွဲပြီးနှိပ်လိုက်တဲ့အခါလေးမှာအခုလိုမျိုးလေး sum ဆိုတဲ့ formula လေးပေါ်လာပါလိမ့်မယ်ပြီးပြီဆိုရင်တော့ကျွန်တော် keyboard ကနေပြီးတော့ enter ဆိုတဲ့ခလုတ်လေးကိုတစ်ချက်လေးနှိပ်ပေးလိုက်ပါဒါဆိုရင်ဒီမှာကြည့်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာဒီ total စုစုပေါင်းကျွန်တော်ဒီမှာအားလုံးကိုဒီမှာအဖြစ်စုစုပေါင်းကိုကျွန်တော်ရရှိမှာဖြစ်ပါတယ်
ဒါဆိုရင်ကိုယ်အနေနဲ့က quantity စုစုပေါင်းကိုလိုချင်တယ်ဆိုရင်လည်းအဲ့လိုမျိုးလုပ်လို့ရတယ် price စုစုပေါင်းကိုလိုချင်တယ်ဆိုရင်လည်းဒီ number 4 shortcut လေးကိုသုံးလို့ရပါတယ်ဒါပေမဲ့ကိုကဒီလိုမျိုးပေါ့နော် price ကိုတစ်ခါပေါင်းမယ် quantity ကိုတစ်ခါပေါင်းမယ် total ကိုတစ်ခါပေါင်းမယ်အဲ့ဒါကတစ်ခါချင်းနေလိုက်ပြီးတော့မပေါင်းချင်ဘူးကိုကဒီ price ကော quantity ရော total ရောအားလုံးကိုတစ်ပြိုင်နက်တည်းနဲ့ကျွန်တော်တို့ပေါင်းချင်တယ်ပေါ့ဒါဆိုရင်လည်းဒီ number 4 shortcut လေးကိုကျွန်တော်တို့သုံးလို့ရပါတယ်ဝီတာလေးကိုကျွန်တော်ဒီမှာပြန်ပြီးတော့ delete လေးနဲ့ဖြတ်လိုက်ပါမယ်ပြီးတော့ကျွန်တော်က3ခုစလုံးကိုတစ်ခါလေးနဲ့ပေါင်းမှဖြစ်တဲ့အတွက်ဒီ3ခုစလုံးကိုကျွန်တော်ဒီမှာအဖြေလိုချင်တဲ့3ခွက်စလုံးကို select လုပ်လိုက်ပါတယ်ပြီးပြီဆိုရင်ခုနက number 4 shortcut လေးပဲဖြစ်တဲ့ order နဲ့ equal နဲ့ကိုတွဲပြီးတော့နေမှာဖြစ်ပါတယ် order ရဲ့ equal ရဲ့ကိုနှိပ်လိုက်ပြီဆိုတာနဲ့ကြည့်လိုက်ပါခဏလေးအတွင်းမှာဒီမှာ price ဆိုရင်လည်းပဲ price စုစုပေါင်းသွားသူတန်းပြီးတော့ထွက်လာတယ် quantity ဆိုရင်လည်းပဲ quantity ရဲ့ total သွားသူထွက်လာပါတယ်ဒီမှာ total စုစုပေါင်းဆိုရင်လည်းဒီမှာစုစုပေါင်းကိုခဏလေးအတွင်းမှာရရှိမှာဖြစ်ပါတယ်အဲ့လိုပဲကိုနေဒီမှာ finance မှာရှိတဲ့ဒီအားလုံးကိုလည်းကျွန်တော်တို့ပေါင်းချင်တယ်ဆိုပါစို့ဒါသင်ကတစ်ခွက်ချင်းဒီမှာပေါင်းတော့ဘူးကိုပေါင်းချင်တာ3ခွက်စလုံးဆိုတော့3ခွက်စလုံးကိုဒီမှာဆက်လက်ပေးလိုက်ပါတယ်ပြီးပြီဆိုရင်တော့ number 4 shortcut key လေးဖြစ်တဲ့ order နဲ့ equal နဲ့ကိုတွဲပြီးတော့နှိပ်လိုက်ပြီဆိုတာနဲ့ဒီမှာကျွန်တော်တို့အဖြေချက်ချင်းရလာတာလေးကိုတွေ့ရမှာဖြစ်ပါတယ်ဒါလေးကတော့အရန်ကိုကျွန်တော်လုပ်ငန်းခွင်မှာတကယ်ကိုအသုံးဝင်တဲ့ number 4 shortcut လေးပဲဖြစ်ပါတယ်ဒါလေးရသွားပြီဆိုရင်တော့ကျွန်တော်တို့နောက်ဆုံး number 5 shortcut လေးကိုဆက်လက်ပြီးတော့မှလေ့လာပါမယ်ဟုတ်ပြီနံပါတ်5 shortcut လေးကတော့ဒီမှာ raw data အနေနဲ့ကျွန်တော်ဒီမှာဝန်ထမ်းတွေရဲ့နာမည်လေးတွေရှိရတယ်ပေါ့နော်အဲ့ခါလေးမှာကိုယ့်ရဲ့ဝန်ထမ်းတွေရဲ့နာမည်ကိုကျွန်တော်တို့က font တစ်ခုသွင်းဖို့အတွက်ကျွန်တော်တို့ကဘယ်လိုခွဲပြီးတော့လိုချင်လဲဆိုတော့ဒီနာမည်တွေအားလုံးကိုကျွန်တော်တို့က first name နဲ့ last name ဆိုပြီးတော့တည်တံ့တည်ခွဲပြီးတော့လိုချင်တယ်ဒါဆိုရင်ကိုယ့်အနေနဲ့ကဒီမှာဝန်ထမ်းကဒီမှာလောလောဆယ်မှာတော့ဥပမာအနေနဲ့ကျွန်တော်10ယောက်လောက်ပဲရှိတာပေါ့ကိုယ့်ရဲ့ပြင်မှာကျတော့ကိုယ့်ရဲ့လုပ်ငန်းမှာဝန်ထမ်းတွေကိုယ့်ရဲ့ဒီစင်းရင်းတွေကအများကြီးရှိနိုင်တယ်ရာနဲ့ချီပြီးရှိနိုင်တယ်အဲ့ခါမှာကဒါကိုဘယ်လိုခွဲရမလဲတဝူးချင်းတွေလိုက်ပြီးရေးထည့်နေမယ်ဆိုရင်ကျတော့အချိန်တွေအများကြီးကုန်သွားမယ်ဒါကြောင့်မလို့ကျွန်တော်ကဒီ number 5 shortcut လေးကိုသုံးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ပထမဆုံး number 1ပထမဆုံးတစ်ယောက်တည်းကျွန်တော်လုပ်ပေးရမယ်ပေါ့နော်ပထမဆုံးတစ်ယောက်ရဲ့ဒီ first name လေးကဘာလေးလဲဆိုတော့ Harry ပေါ့အဲ့ဒါကဒီမှာ Harry ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်ဟုတ်ပြီပြီးတော့ကျန်တဲ့ဝန်ထမ်းတွေကိုကျွန်တော်လိုက်ပြီးတော့ရိုက်မထည့်တော့ဘူးနံပါတ်5 shortcut လေးကိုသုံးလိုက်မယ်အဲ့ shortcut လေးကဘာလေးလဲဆိုတော့ကျွန်တော်တို့ computer keyboard ကနေပြီးတော့ control နဲ့ e နဲ့ကိုတွဲပြီးတော့နှိပ်လိုက်ရုံပါပဲ control ရဲ့ e ရဲ့ကိုတွဲပြီးနှိပ်လိုက်ပြီဆိုတာနဲ့ကြည့်လိုက်ပါ second man လေးအတွင်းမှာကျွန်တော်ကြန့်ရှိနေတဲ့ဝန်ထမ်းတွေအားလုံးရဲ့ first name တွေအားလုံးကိုလည်းပဲခဏလေးအတွင်းမှာကျွန်တော်တို့ဒီလိုမျိုးလေးရရှိသွားတာလေးကိုတွေ့ရမှာဖြစ်ပါတယ်အဲ့လိုပဲကိုအနေနဲ့ဒီမှာ last name ကိုလည်းထည့်ပြီးတော့လိုချင်တယ်ဒါဆိုရင်ကိုအနေနဲ့ပထမတစ်ယောက်ရဲ့နာမည်ဖြစ်တဲ့ style ဆိုတာလေးကိုဒီမှာရေးပေးလိုက်မယ် sty alias style ဆိုပြီးကျွန်တော်ဒီမှာရေးပေးလိုက်ပါမယ်ပြီးပြီဆိုရင်ကျွန်တော်တို့ဒီ number 5 shortcut လေးဖြစ်တဲ့ control နဲ့ e နဲ့ကိုပဲတွဲပြီးတော့နှိပ်လိုက်ပါမယ် control e ကိုနှိပ်လိုက်ပါတယ်ဒါဆိုရင်လည်းကြည့်လိုက်ပါကြန့်ရှိနေတဲ့ဝန်ထမ်းတွေအားလုံးရဲ့ဒီ last name တွေအားလုံးကိုကျွန်တော်ဒီဘက်လေးမှာခဏလေးတွေမှာရရှိသွားတာလေးကိုတွေ့ရမှာဖြစ်ပါတယ်ဒါဥပမာပြထားလို့နည်းနည်းလေးရှိပေမဲ့ကိုယ်အနေနဲ့ယာနဲ့ချီပြီးရှိနေဆိုရင်လည်းကိစ္စမရှိဘူး data တွေကိုဒီ control e လေးကိုနှိပ်လိုက်ရုံနဲ့ခဏလေးတွေမှာကိုလိုချင်သလိုရရှိမှာဖြစ်ပါတယ်ဒါလေးကတော့နံပါတ်5 shortcut လေးပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီသင်ခန်းစာထဲမှာလေ့လာခဲ့ရတဲ့ Excel မှာအကျဉ်းကိုအသုံးဝင်တဲ့ shortcut 5ခုကိုကျွန်တော်လေ့လာခဲ့ရတာဖြစ်ပါတယ်ဒီ shortcut လေးတွေကဒီသင်ခန်းစာလေးကမိတ်ဆွေတို့ရဲ့လုပ်ငန်းခွင်မှာအကျိုးရှိမယ်လို့ယုံကြည်ပါတယ်သင်ခန်းစာလေးကအကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like လေးနဲ့ခက်ပေးပါ comment လေးမှာလည်းရေးခဲ့ပေးပါခင်ဗျာကျွန်တော် YouTube channel လေးကိုလည်း subscribe လေးလုပ်ခဲ့ပေးပါဒီသင်ခန်းစာထဲမှာနားမလည်တာမရှင်းတာရှိမယ်ဆိုရင် comment လေးမှာရေးခဲ့ပေးပါကျွန်တော်ပြန်ပြီးတော့ဖြေချပေးသွားပါမယ်နောက်ထပ်သင်ကြားပေးတဲ့သင်ခန်းစာတွေတည်ချင်တဲ့အကြောင်းအရာလေးတွေရှိမယ်ဆိုရင် comment လေးမှာရေးခဲ့ပေးပါကျွန်တော်ပြန်ပြီးတော့သင်ကြားပေးသွားပါမယ်ဒါအပြည့်ရှင်တဲ့နေ့ရက်လေးကိုပြန်နဲ့ထောက်ရပါဆိုင်နေကြပါသည်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ